ားပါခင်ဗျာမင်္ဂလာပါရှင်စက်တင်ဘာလ29ရက်နေ့တောက်ကြနေ့အတွက် VOA TV သတင်းလွှာအစီအစဉ်လေးစတင်ပါပြီရှင် VOA မြန်မာ TV သတင်းလွှာပါဝင် VOA အာရှရုံးမှသတင်းအစီအစဉ်လေးကို Asia 73ဂျူးကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်အစီအစဉ်သစ်မပြောင်းခင်အထိကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ် VOA ရဲ့နိုင်ငံတကာသတင်းတွေဒေတာရင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေ Hollywood အပါအဝင်ဒီကအမှုပညာဖြောပြင်းရေးအစီအစဉ်တွေနဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာမြန်မာနိုင်ငံပြည်ပင်ပြောင်းလဲရေးလုပ်ငန်းတွေကိုမှတိုးတက်အောင်ဆောင်ရွက်ဖို့ American သမ္မတဟောင်းဂျီမီကာတာဦးဆောင်တဲ့ The Elders အဖွဲ့ကတိုက်တွန်းတဲ့ပုံစံမြန်မာနိုင်ငံအတွင်းစီးရဲမော်တီမီရှော့ချရင်းနဲ့လက်စစ်တအားထုတ်လုပ်ရေးအတွက် ADB လို့ခေါ်တဲ့အာရှဖွံ့ဖြိုးရေးဘဏ်ကကူညီမဲ့သတင်းတွေပါဝင်ပါကစ္စတန်နိုင်ငံမှာအင်္ဂါနေ့ကလှုပ်ခဲ့တဲ့မြင်းငင်းကြောင့်သေဆုံးသူ340ကျော်သွားပြီဆိုတဲ့သတင်းတွေနဲ့နျူကလ িয়ার စီစဉ်နဲ့ပတ်သက်ပြီးအနောက်နိုင်ငံတွေနဲ့သဘောတူညီချက်ရလိုတဲ့အကြောင်းအီရန်သမ္မတပြောဆိုချက်သတင်းတွေနဲ့အတူတခြားသတင်းတွေလည်းကြည့်ရှုကြမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံတွင်းကပြည်ပင်ပြောင်းလဲရေးလုပ်ငန်းတွေအိုးပြီးတိုးတက်အောင်ဆောင်ရွက်ဖို့သက်ဆိုင်တဲ့သူတွေအားလုံးကိုနိုဘယ်ငြိမ်းချမ်းရေးဆုရှင်တွေကမ္ဘာကောင်းဆောင်ဟောင်းတွေနဲ့အထင်ကရပုဂ္ဂိုလ်တွေပါဝင်တဲ့ The Elders အဖွဲ့ကတိုက်တွန်းလိုက်ပါတယ်။ American သမ္မတဟောင်း Jimmy Carter ဦးဆောင်တဲ့ The Elders အဖွဲ့က၃ရက်ခီးစဉ်နဲ့မြန်မာနိုင်ငံကိုပထမဆုံးအကြိမ်လာရောက်ခဲ့ပြီးတဲ့နောက်မှာတိုင်းရင်းသားပဋိပက္ခတွေကိုအလုံးစုံပါဝင်တဲ့အဖြေရှာဖြေရှင်းမှုကိုလုပ်ဖို့လဲတိုက်တွန်းပါတယ်။အရက်ဖက်လူမှုအဖွဲ့အစည်းတွေမှာအမျိုးသမီးတွေရဲ့ပါဝင်မှုရှိလာတဲ့အပေါ်သူတို့အဖွဲ့အနေနဲ့အားတက်ရပေမဲ့နိုင်ငံရေးလုပ်ငန်းရှင်တွေထဲမှာပါဝင်သင့်သလောက်မပါသေးတာကိုတွေ့ခဲ့ရတဲ့အကြောင်းသမ္မတဟောင်း Jimmy Carter ပြောတာကို The Elders အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဖွဲ့ရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်နော်ဝေဝန်ကြီးချုပ်ဟောင်းလည်းဖြစ်တဲ့ Gro Harlem Brundtland ကလည်းကွဲပြားတဲ့ဘာသာရေးအုပ်စုတွေများပြားလာတဲ့မြန်မာနိုင်ငံမှာတစ်ဖက်နဲ့တစ်ဖက်မေတ္တာထားသီးခံကြရေးဆောင်ရွက်ဖို့ဘာသာရေးကောင်းဆောင်တွေကိုတိုက်တွန်းတယ်လို့ပြောပါရတယ်။မြန်မာနိုင်ငံမှာငြိမ်းချမ်းစွာအသွင်ကူးပြောင်းမှုအပေါ်အားပေးထောက်ခံဖို့နဲ့ဒီလိုကူးပြောင်းမှုတွေမှာအဓိကဆောင်ရွက်နေသူတွေရဲ့သဘောထားတွေကိုသိရဖို့အတွက် American သမ္မတဟောင်း Jimmy Carter, Finland သမ္မတဟောင်း Martti Ahtisaari နဲ့ Norway ဝန်ကြီးချုပ်ဟောင်းလည်းဖြစ်တဲ့ Gro Harlem Brundtland တို့သုံးယောက်ဟာမြန်မာနိုင်ငံကိုလာရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာစွန့်ရင်ဆိုင်ရာရေရှည်စီမံကိန်းတွေချမှတ်နိုင်ဖို့နဲ့လျှက်စစ်ဓာတ်အားလိုင်းတွေအစစ်မြင့်တက်စင်နိုင်ဖို့အတွက်စီးရဲမွေးတည်မှုလျှော့ချရေးဂျပန်အစိုးရရဲ့ထောက်ပံ့ငွေဒေါ်လာ 1.85 သန်းသုံးစွဲပြီးအာရှဖွံ့ဖြိုးမှုဘဏ် ADB ကမြန်မာအစိုးရကိုအကူအညီပေးမယ်လို့သတင်းထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံရဲ့စွန့်ရင်ဆိုင်ရာမူဝါဒတွေထဲမှာပြန်သုံးလောင်စာနဲ့ရေရှည်ခံလောင်စာရင်းမြစ်တွေကိုမြင့်တင်သုံးစွဲတဲ့အတွက်ရောစွန့်ရင်ကိုအကုန်ကျတက်တက်တားတားနဲ့ထိထိရောက်ရောက်အသုံးချနိုင်ဖို့အတွက်ပါမဟာစီမံကိန်းတစ်ခုနဲ့ဆောင်ရွက်မှာဖြစ်တယ်လို့ ADB ရဲ့အရှိတောင်အာရှဆိုင်ရာထိတ်တန်းစွန့်အင်ရေးရာကျွမ်းကျင်သူရဲ့အပြောကိုသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီမဟာစီမံကိန်းကနေမြန်မာနိုင်ငံရဲ့စွန့်အင်လိုအပ်ချက်ကိုတုံ့တက်ပြီးလိုအပ်ချက်အတိုင်းပြည့်ညီဖို့လမ်းပြအစီအစဉ်တစ်ခုကိုရေးဆွဲမှာဖြစ်တယ်လို့လည်းဆိုပါတယ်။အနည်း20စွန့်အင်စီမံကိန်းကိုထောက်ပံ့ငွေဒေါ်လာ 1.35 သန်းသုံးစွဲမယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်။ဒီစီမံကိန်းကိုမကွေးစကိုင်းနဲ့မန္တလေးတိုင်းဒေသကြီးတွေမှာဖြန့်ဖြူးရေးကွန်ရက်တွေပြန်လဲကောင်းမွန်အောင်လှုပ်ဆောင်မှာဖြစ်ပြီးထုတ်လုပ်မှုစွမ်းရည်ကိုလည်းတိုးချဲ့သွားမယ်လို့ ADB ကပြောပါတယ်ရှင်ပါကစ္စတန်နိုင်ငံအနောက်တောင်ပိုင်းမှာအင်ဂါနီကလှုပ်ခတ်ခဲ့တဲ့ငရင်ကြောင့်တေဆုံးသူအရေအတွက်ဆက်ပြီးတိုးလာနေပါတယ်ဘလူးချစ်စတန်ပြည်နယ်ကတောင်ထူရက်တဲ့အဝရန်ခရိုင်မှာလှုပ်ခတ်ခဲ့တဲ့ငရင်ကြောင့်ရွှေမြင်းနဲ့ဆောက်ထားတဲ့အိမ်ထောင်ပေါင်းများစွာပျို့ကျခဲ့ပြီးတဲ့နောက်မှာတည်ဆုံးသူ350လောက်ရှိသွားပြီလို့တာဝန်ရှိသူတွေကပြောပါရယ်ပြင်အား9.9ရှိတဲ့ငရင်ကြောင့်လူပေါင်း900ကျော်လဲဒဏ်ရာရခဲ့တယ်လို့ဒေသဆိုင်ရာတာဝန်ရှိသူတွေကမနေ့ကပြောပါရယ်ကယ်ဆယ်ရေးလုပ်ငန်းတွေမှာကူညီလှုပ်ဆောင်မှုအတွက်ပါကစ္စတန်စစ်ဘက်တပ်ဖွဲ့ဝင်တွေကိုဆီလွတ်ထားတာပါငလင်ကြောင့်ဘေးဒဏ်သင့်ရသူတွေကိုအကူအညီပေးဖို့မြို့များပြားမှာအစိုးရကကယ်ဆယ်ရေးစခန်းတွေဖွင့်ပေးထားတယ်လို့အမျိုးသားသဘာဝဘေးရန်ရဲ့စီမံခန့်ခွဲရေးအာဏာပိုင်အဖွဲ့အကြီးအကဲဗိုလ်ချုပ်စိုက်အလမ်ကဗုဒ္ဓဟူးနေ့မှာ VOA ကိုပြောကြားခဲ့ပါတယ်အပြင်နဲ့ငရင်ကြီးကြောင့်ပင်လယ်ကျမ်းပင်ကျွတ်တက်သွားစေခဲ့ပြီးပါကစ္စတန်တောင်ဘက်ကမ်းရိုးတန်းမှာကျွန်းငယ်လေးတစ်ခုလည်းပေါ်ပေါက်လာခဲ့ပါတယ်ခင်ဗျာတရုတ်စစ်တပ်ကနာမည်ကြီးအစိုးရနှစ်ယောက်ရဲ့သားဆေဂျိုတဲ့ရွယ်လူငယ်တယောက်ကိုအုပ်စုဖွဲ့အဓမ္မပြုကျင့်ရာမှာပါဝင်ပတ်သက်မှုနဲ့ထောင်ဒဏ်10နှစ်အပြစ်ပေးလိုက်ပါတယ်။ပ
Beijing Muro Mashire, Hotel Takuma, Mute Mediago, Adama Jimune, Tessaconine Iwe, Lidian Yine, Jan Liago, Beijing Diao Tuga, Pisijao, Mnega, Main Chamale Bare, Liga, Tuha, Yemu Niredue, Hotel Madrid, Eri Mute Me, Papi Dwadle, Surago, Tumatige, Rulo Soraga, Tekevadire, Di Muha, Pidiza Mupide, Lu, Lia Midazuga, Piovare, Tavime, Liha, Eri Mute Migo, Hotel Gane, Dinswatimbi, Tunep Tamazo, Linsa Sangera, Pide, Lutia. ရုံကတွေ့ရှိပါတယ်အမှုမှာပါဝင်သူ၅ယောက်ထဲမှာ၄ယောက်ဟာဆယ်ကျော်သက်တွေဖြစ်ပါတယ်ကျန်တဲ့သူတွေကိုလည်းထောင်ဒဏ်၃နှစ်ကနေ၁၂နှစ်အထိအပြစ်ပေးလိုက်ပါတယ်လီးရဲ့ဖခင်ဟာတရုတ်ပြည်သူလူမျိုးကြီးပီအယ်လီတပ်ကဗိုလ်ချုပ်ကြီးတယောက်ဖြစ်ပြီးရုပ်မြင်တန်ကြားပေါ်မှာမျိုးချစ်တဲ့ချင်းတွေကိုတီဆိုတဲ့အတွက်ကြော်ကြားသူဖြစ်ပါတယ်သူ့ရဲ့မိခင်ကလည်းပီအယ်လီတပ်
Iran and nuclear season in a patapi, donut and Namujawe, now Nang and Rene, the water Nijet Kugu Yajene, John, Iran Tamara, Hassan Ruhaniga Piosuare, Iran and nuclear season ha, Ninjane, Utejene, Tombu Mesurago, Tubaga, Pumulin, Tenamina Shishi, Lopia Lures, Sanashi Sopi, Tamara Ruhaniga, Washington Post, Trenzago, Buda Uniga Piosurava, Tenamina Shi on Losoyama, Balo Dija, Sanya Tome, Surago, the Zondia Topo, Pioso Jim Shivau, American ထရင်ဌာနတစ်ခုဖြစ်တဲ့ PBS ရုပ်သံနဲ့တွေ့ဆုံမိမြန်ကမှာလဲသူ့အနေနဲ့အမေရိကန်ပြည်ထောင်စုနဲ့တရက်ဆွေးနွေးလိုတဲ့အကြောင်းမစ္စတာရိုဟန်နီကပြောဆိုသွားပါတယ်အီရန်နိုင်ငံရဲ့ယူရေနီယံတန့်စင်မှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာဆွေးနွေးပွဲတွေပြန်လည်မစတင်ခင်တရက်လိုမှာအီရန်သမ္မတဟက်ဆန်ရိုဟန်နီရဲ့ပြောဆိုချက်ထွက်ပေါ်လာတာပါနောက်နိုင်ငံတွေကတော့အီရန်ရဲ့နျူကလ িয়ার
Tetri, Anna Yi Sigan Rigu, Syria Soya Nine, Mepimini, Lina Samyapu, Sumpia Tare, Jow, Syria Tamra, Bashal Era Saka, Venezuela, Telisu, Yumin Tanjane, Dresunga, Mapiosu, like Bare, Tadu Lenetri, Anna Yame, Sure Tamacheha, Kuna Tamaga, Lunju Ekon Siga, Lakan Lighty, now some ascent Tamache Pare, Syria Nanganema, Tadu Lenet, don't you be Taka Kere, Lupiosu Nide, Niarigo, Souza Sesibu, Kuna Tamaga, Sesi Yashi, Syria Gu, Piane, Yoshi Niji Mabe, Bodhu. Tamara Asadi, Pioso Jego, Venezuela, Yumin Tanja Tanaga, Tongerava, Damascus Muro, and the August Lan, Seti Niga, Pipuagere, Tekemuma, Dadu Lenet with Don Segre, Surago, Kuratamaga, Sisi, Puega, Junjin Duriga, a deep you tapi pipare, Tavimele, Di Tekemurigo, Buduga, Junongere, Surago, Porto Put, Darwin, Biggins, Yemeshibabu, American Piranzugaro, Di Tekemuha, Syria Soya Dadriga, Julona, Pite, Lukaima, Pioso Nibi, Syria Soyago, see ya. You may look change up Kevare, Tamara Asagaro, American Biranzu, Jujo Mulu, Tonombi, Dilo say ye ya, Dakame, so yele, Tuni, Yinsaimbo, a Timpian Tare, Tare, so be don't be on the Avarishim. Liberia, Tamara Hong Charles Tila, Po, Chama Tare, Peter Nego, Gula Tamaga, Jora, no computare, Sit Yazumu Sanga, Tiako Yunga, Dipule Pare, Charles Tila, Po, Chama Tare, Town and Ning Azego, a two Tiako Yunga, Yugan Puega, a Dipule da Pipi, Chachin Peter and Jacambule, Sumpia Kevare, Soya Yesterday, Syria Leon, Peter and Sipwe, Dren, Lenaka in the Bonego, Lenadri, Taupangere, a Kuni Bigger, so be Charles Tila, Ma Pishi Jang, Bigger and Nika Sumpia Tarawa, Tilaha. Say Yazu Muri, John Bama Matibe, Taupan Pusong, eh, Damamaho, the secret Yarigo, Kuni, Pega, Wulu, bigger than why Laga located a Yugan Loa, Jana Boy, Dima, do ye Shinriga Shalege Ware, the Pamale, Sweta Shinriga, Tila Po, Chamate Pitanha, take your balloon, so be a Yugan Wentajaware, so Yaja said be, says in a Chichagere, CR Leon Pirinse Boy, Dream. Bedo Cartin in a geja duri dre, two in a long maintenance and a mu piarelu, bigger and nigger, Netherland and my locator, the asses him would drain, de laga, the other jiri would shout Hagavarakia. Nangaraga Agatha Skangu, Nalaja, Nita in Darwin, you may Agatha Yimutu, Bodhuni Yavanga, Agatha Skangu, Aumimi Yashi Dabari, Russia Nanganga, Agatha Yimu, Oleg Godov, Sagir, Priyazensky, American Agatha Yimu, Michael Hopkins, like Badware, Soyuz Agatha Yiha, ISS Nanganaga Agatha Skane, Chase Sepiro, Nanai Ajama, Sakan Dringu, we out to Agajarawa, Turogu Sakane Mashibida, Agatha Yimutu Ugra, Juzu Gavare, Gazas.
ရှိတဲ့အာဂါတာမှာရှိတဲ့ရုရှားအာဂါတာပြစ်လွတ်တဲ့နေရာကနေထွက်ခွာပြီး၆နာရီတောင်မကြာခင်အခုလိုနိုင်ငံတကာအာဂါတာစခန်းနဲ့ချိတ်ဆက်နိုင်ခဲ့တာဖြစ်ပါတယ်အရင်ကနှစ်ရက်ကြာသွားခဲ့တဲ့ခရီးကိုအချိန်တိုအတွင်းအမြန်ဆုံးနဲ့ရောက်အောင်သွားနိုင်ခဲ့တာဖြစ်ပါတယ်ဒီခရီးစဉ်အတွင်းအာဂါတာရေမှုတုံရောက်အနေနဲ့အာဂါတာရဲ့ထွက်ပြီးလမ်းလျှောက်တာရုရှားနိုင်ငံဆိုချီမြို့မှာကျ
Kinsin, the Zay Divine Pine, Agada Emma, Missu Rainet, Lanshaw Jama Piparation. American Piranzu San Francisco Mue, Pacific Tomodia, Yibima Jimbare, Nasali Jimia, American Pla Yuli Pemwema, New Zealand Emirate Atingo, American Piranzuga, Orel Kel Atinga Nayashi Tavare, Longan Tony Malelu Care Suplago, Orel Atinga Pianan Yusan Epi, Yuli Pemwe Tamaima Gunzia, Gonzon Omimu Pipare, Bodoniga Pemwema, Orel Atinga Veshigani Usangepi, Yuli Mianno Mianzone Pemwe Wingevare, American Orel Atingo Abbe to Tiagaro, Daha Tamaiwe on Wet Kupi Piro, the Law Omimu Chide Shimpiamu Mu, Meshige Ulu Pioso Tavare, American Tenha, Pay Chauce Jo, she is Shide. Catamaran Shepi Yoline, we all she may get up your barrack meow. A good seller be, drink some worry good to Sabame, Yamanayan ha, say Anashin Sunday Alma Nippon Nazel of Nigeria, Calarin and Nanshan Layan, Lungan and Ninichologa, Satin Gere, Pubin, Pianle Muriha, Dutem Mushire, Subi Mele, she said Lux of Amari, Yashire Chow, Yango Muse, Trent Hotema, the Elders of Puega, Maniga, Jimbare, Trena, Shilimpe, Train, American Tamarahan, Jimmy Caraga, Piojali Pare, a piece of Muro, a canago, Kuran, Trenta, Ugere, Guzo Winland, Gatin Biavali Mekmia. မြန်မာနိုင်ငံကိုတုံးရကြလာရောက်လက်ပတ်နေတဲ့ The Elders Call ကမ္ဘာအထင်ကြီးပုဂ္ဂိုလ်များအဖွဲ့ဟာသူတို့ခီးစဉ်နောက်ဆုံးနေဖြစ်တဲ့စစ်တမလ20ချောင်းအနေကရန်ကုန်မြို့ Strong Hotel မှာ For the previous 50 or so years, where the people of this country lived under a military dictatorship. Tota Mulu, you know, Pure Niyama, Longer at Nenikwe Gala, Tamara Utain Saint, Soya Lataka, Chinine, Longer at Nippon Nazel, Lautonga, Sit Soya Ochomu Alma, Piduri Nitang Gayare, Chinirigo, Nine Shin Bibiora Don San Suji, Ne, Jejoga, Pianle, Lumia Labi, Lodor, Yogaupe, Wenyao Shimpian Gwen Yara, Lodor, Dwen Puezibo, Pimbo. Piosu Sunri Rari, Erigarsen Democracy Ness signed at Twendrani Sim Bualara, a big cat yet sabu to a twistle, Sunri Rari, Sadi Apian, the PBJin sink gate to the Pyong Lelari, Bo, Nangadaga, Taiwanga, Timma Pu, Le Tavare. The Pema Arilo to the Murishini the Lo, the Chara Pema, Los Onziari, Miabia Jani Dirago, Tamara Hong Jimmy Kadaga, Tapia Piosu Gabare. We have still a long way to go. I have mentioned one problem. The Monangan in Los Onziari, Miaji Jama Dire. Eddie Tega, Piatana, the Kugu, Piawame, Suino, Bangladesh, Nezama, Shire, Rohinjari, Piatana, Pibale. Through Nanganda, Pi, Mapi, Kesagule, Kaintre, Pi, Shimbu, Luare. Now, a big cat, Yatare, Puerine, Nanganya, soon we will look for Luare. Binerima, Shijare, Diana, the Puer Jinzi, Guban, Lula, Quindine, but who soya, Jaqua, Charger, Rigule, Mapi, Shin, and Dibabu. The elders are put in it, Nama Suya Dawan Shi today, Yapel Lumu Puesiga, Kuzaleri, a Bawin, Bada Yikon in Neva, Twisong, Beep Shitajang, Trulu, Nanganaga, Twichon Shi, Poguri in it, a Suya Banga Dawan Shi today go, Blue, a Jam Puget, Belo Badalelo, Fuega made a Camaro. The suggestion is to keep the progress going, opening up opportunities. Nama Suya in it, Leshi Losan, a Bubin, Piola Murigo, Salo Balo, Chanogaro, Jam Pugene, Dambi Ringa, Lu Dujinzima, Dandu, Quinye Yashi Lao, Quin Landugo, Puan Biba. မြန်မာနိုင်ငံကမြို့သမီတွေကိုမျှတစွာဆက်ဆံတယ်လို့ကျွန်တော်မထင်ပါဘူးလွတ်တော်ထဲမှာဆိုရင်လည်းမြို့သမီလွတ်တော်အမတ်အကြီးတွေကငားရာခိုင်နှုန်းပဲရှိပါတယ်နော်ဝေးမှာဆိုလွတ်တော်အမတ်50ငားရာခိုင်နှုန်းကျော်ကမြို့သမီတွေပါအဲ့ဒီချက်တွေကိုပြုပြင်ပြောင်းလဲဖို့လိုအပ်တယ်ဆိုတာကိုကျွန်တော်တွေးခဲ့တဲ့အဖွဲ့တိုင်းကိုအကြံပြုခဲ့ပါတယ်အမေရိကန်သမ္မတဟောင်းဂျီမီကာတာဦးဆောင်တဲ့ The Elders အဖွဲ့ဟာသူတို့ရဲ့တုံးရကြမြန်မာနိုင်ငံခီးစဉ်အတွင်းအစိုးရဘက်က
ကျွန်တော်ပြောတဲ့နေရာမှာလုပ်ခဲ့တဲ့တနည်းခွဲကာလဒါမှမဟုတ်ဥသိမ်းစိန်အစိုးရတာဝန်ရှိသူတွေအရက်ဖက်လူမှုအဖွဲ့အစည်းကကိုယ်စားလှယ်တွေဘာသာရေးအသင်းအဖွဲ့တွေကခေါင်းဆောင်အနေနဲ့လဲတွေ့ဆုံခဲ့တာဖြစ်ပါတယ် ရွေးကောက်ပွဲကောမရှင်နဲ့တွေ့ဆုံတုန်းကလည်းကျွန်တော်တို့အဲ့ဒီအတိုင်းပဲပြောခဲ့ပါတယ်အဲ့ဒါကလည်းအစောပိုင်းကာလကလေးကခွင့်ပြုဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့မဲပေးခွင့်ရှိသူတွေမှတ်ပုံတင်တဲ့နေရာမှာလဲတိကျမှန်ကန်မှုရှိဖို့လိုအပ်တဲ့အတွက်ပါရွေးကောက်ပွဲနဲ့ဆိုင်တဲ့ပြောဆိုမှုတွေကတော့သူဖွဲ့ထားတဲ့ကာတာစင်တာကိုကိုစားပြုပြောဆိုခြင်းဖြစ်တယ်လို့ဆိုပါတယ်
ဖွဲ့ဝင်စနစ်ဦးနဲ့ဖွဲ့စည်းထားတဲ့ဒါအယ်တာဆပ်ဖွဲ့ဟာကမ္ဘာတစ်လွှာညဉ့်ညံရေးတရားဥပဒေစိုးမိုးရေးနဲ့လူ့အခွင့်အရေးအခြေအနေတွေကိုတိုးတက်မြင့်မားဖို့အတွက်နိုင်ငံအသီးသီးကခေါင်းဆောင်ဟောင်းနေအထင်ကြီးပုဂ္ဂိုလ်တွေနိုဘယ်ညဉ့်ညံရေးဆုရှင်နေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်သူတို့ဖွဲ့ဟာမြန်မာနိုင်ငံကိုစက်တင်ဘာလ20ရက်နေ့ကရောက်ရှိလာတာဖြစ်ပ
Don Sansu Jigu, Neema Twyo Tiso Melo Tia Barakma. Neon Yuma Jimpani Re, Kula Tamaga Turi Nila Ganima, Dazin Chile Kaba Gonsanri, Siria Yi Chetene, Nanganaga Yazuik Konyon Kisari Pien, Majadiging at Kenya Nangama Pobo Kere, Dura Tanyo Takamu in a Patapi, Swinike Javare, Vioi Kula Tamaga Sanya Trendau, Margaret Beshat, Rimpi Putare, a Turi Nila Gan Turiani, Chant Rimpi Pujaku, Met Injin and Gapi Piawali Mekmia. Botabuniga, Kula Tamaga Nila Gama, Nangan Pound, Tonze, Joye, Gonsanri, Megon Piosuke Tabiro, Lashi Nanganaga, Yiki San Nepatalule, Sunu Perigu, Dru Teokejavare, Syria Patipaka, Jine Patalu, Songta Pulu and Nibilo, Uyopa Tamaga Okata, Haman Van Rompuga Nibiro, Kula Tamagama, Timin Tentem, Jodavare. We cannot let this spiral of criminal sectarian violence pursue. Baba ma mitiming soya zung pinne dida ma kangana sangya chamme phwe champe muri dilu atom da nai na ya zo muri selap pinne ra ko jinro khum ju nai ma bu. Naung la me hne ma jinro kula tama ga ma pyan bi song ja yin achin ni be lu pinne mle. Syria ma nai ngai ye ya Nina Sunwe Pishabu, Kula the Magaye, Joban Sang Yet Chetune Patalule, Kula the Maga, Do Ye Mujo, Banki Moha, Ditting the Yoke, Pinti, Russia, American Sari, Ningan Jai Winjirine, Nileza, Do Sabiro, Sunu Gabare, Syriaga, Dadu Lenet Rigu, Sonsan Sisi, Damni Nayi, Joban Jetrile, Tetwin Sunu Gabare. The daughter Mabe, Botabuniga Sui, Nangamon Nasal Linanga Nibaha. Lenna Yang Wei Yi, Ganta Che Saya, the board to Sajoma, Lemme Yi to Gejavare, Eddie Sajoma, Nanganaga, Lenna Gutan Yang Wei Yiku, Tinto De, Senior Sigandri, Bawi Maba, Gababama, Lenna Mnazong Tolo Nide, American Pitazugale, Dinit, Sajo Lemme Yi to Nanganudema, Bawi Laraba, American Nanganjai Winchi, John Kerriga, Disajo Nepatalu, Akulu, Yobare. This is about keeping weapons. Instead of promoting justice and reconciliation and contributing to the peace and stability, Kenya Nanga, Nairobi Muro, Westgate Gondaima, Lubang Yaswa, Tisongayare, Shabab the Net the Mari, a Jampet Sinin Takaimugu, Kaba Gonsoniga, Shunchagare, Dabdi, Baho Africa, the Maranga, a Tene Patalule, Gula the Magani Lagango, Deo Lare, Nanganjai Winjiri, Swinri Gajavare, Jada Brinima, Gula the Magani Lagango, Deo Megum Yame, Sudan the Mara, Oma El Bashaye, Seasongu, Tetting get it, look, Gula the Magaga, Jinya Tabare, Tugu,
ဒါဖာမှာလူမျိုးတုံးတပ်ဖြတ်မှုစတဲ့ဆွဲချက်တွေနဲ့အလို့ရှိနေတာပါ။ဒါကြောင့်နယူးယောက်မြို့ကိုလာဖို့ဆူဒန်သမ္မတရဲ့ခီးစဉ်ကိုဖျက်သိမ်းခဲ့ပြီးသူ့ကိုယ်စားဆူဒန်နိုင်ငံသားဝင်ကြီးကနေတောက်ကြနေမှာကုလသမဂ္ဂညီလာခံမှာမိကွန်းပြောဆိုမှာဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံကိုစားပြုအားကစားသမားတွေအနေနဲ့နိုင်ငံတကာအသင်းတွေနဲ့ရှင်ပြိုင်ကြတဲ့နေရာမှာစိတ်ဓာတ်ခိုင်မာဖို့လိုသလိုကြကုတ်ကြခဲရှင်ပြိုင်ကြဖို့လိုတဲ့အကြောင်း1969ခုနှစ်အရှေ့တောင်အာရှအားကစားပြိုင်ပွဲမှာရွှေတံဆိပ်စုတစ်ခုအပါအဝင်မြန်မာဗောလီဘောအသင်းအတွက်ရွှေတံဆိပ်၃ခုရယူပေးခဲ့တဲ့မြန်မာလက်ရွေးစင်ဗောလီဘောအားကစားသမားဟောင်းဦးအောင်ရှိန်ကပြောဆိုလိုက်ပါတယ်။ဦးအောင်ရှိန်ရဲ့ဗောလီဘောအားကစားသမားဘဝအတွေ့အကြုံတွေနဲ့ပတ်သက်ပြီးကိုရန်နိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။အငယ်ဦးအောင်ရှိန်ကျွန်တော်တို့ဒီမှာပိုင်းကိုအခုလိုတွေ့ဆုံမြန်မာပြည်ပေးရတဲ့အတွက်သူပဲကျေးဇူးတင်ပါတယ်ကျွန်တော်အရင်ဆုံးဟိုတည်နာကအငယ်ကဒီလက်ရွေးစင်ဗောလီဘောသမားတယောက်အနေနဲ့ဒီတိုင်းပြည်ကိုစားပြုပြီးတော့ကစားခဲ့တယ်အောင်မြင်မှုတွေလည်းရခဲ့တယ်ကျွန်တော်အရင်ဆုံးအငယ်ဒီဗောလီဘောစပြီးတော့ကစားပြုခဲ့ပုံလေးကိုအရင်ဆုံးပြောပြပေးပါဒီအားကစားနဲ့ပတ်သက်ပြောမယ်ဆိုရင်ကျောင်းသားဘဝတွေကဗောလီဘောကစားခဲ့တာပေါ့အခြေခံအားဖြင့်ကစားခဲ့တယ်ဆရာနေခဲ့တဲ့ TTC အကြောင်းကစပြီးတော့အားစားကိုစိတ်ပိုင်းဝင်စားသွားနေလုပ်ခဲ့တယ်ပေါ့လုပ်ခဲ့ရင်လည်းနောက်ကုန်တယ်ရေးကိုရောက်တဲ့ခါမှာဒီဗောလီဘောအားစားကိုဒီဇိုင်းမှာကစားရင်းနဲ့နောက်လေးစင်ကိုရွေးချယ်ခံခဲ့ရတာဟုတ်ကဲ့အဲ့ဆိုကျောင်းသားဘဝနေအငယ်ဒီကုန်တယ်ရေးကိုတန်းပြီးရောက်တာဒီအင်းအဲ့ဒီတိုင်းပွဲတွေတော့ကစားခဲ့တယ်။အဲပြင်းနေတဲ့တိုင်းပွဲနေလည်းတော့ချင်းတိုင်းကိုပေါ့လေ။အရင်ကတော့ချင်းဝိပဿနာအတိုင်းခေါ်တယ်။ချင်းဝိပဿနာအတိုင်းကိုကုစားပြည်ပြီးတော့ကောင်းဝင်ကစားခဲ့ပါတယ်။ဟုတ်ကဲ့။အဲ့ရနေမှာငယ်နောက်ပိုင်းကုံတွယ်ရေးကိုကုံတွယ်ရေးကနေမှာဒီလက်ရွေးစင်မြန်မာလက်ရွေးစင်ဗောလီဘောကစားသမားဖြစ်လာတာပေါ့။ဟုတ်ပါတယ်။ဟုတ်ကဲ့။အဲ့ကဘယ်နှစ်ခုနှစ်ကစပြီးတော့မြန်မာလက်ရွေးစင်ကစားသမားဖြစ်လာ1968ခုနှစ်စပြီးတော့ပနမလက်ရွေးစင်ရွေးခံရတယ်။အဲ့တော့ဝါယီမှာကျင်းပတဲ့ငါးကြိမ်မြောက်ကျုံးဆက်ပြိုင်ပွဲမှာစပြီးတော့လေးစင်နိုင်ငံကုစားပြုလေးစင်ဖြစ်စတင်ပါဝင်ကစားခဲ့ပါ။ဟုတ်ကဲ့အဲ့ဒီ1969ဒီကျုံးဆက်ပြိုင်ပွဲမှာပထမဆုံးကစားပြုခဲ့ဆိုတော့ဒီအဲ့ဒီကနေပြီးတော့ဘယ်လောက်ထိအငယ်ကစားပြုခဲ့လဲ။အဲဘယ်လောက်ထိကစားခဲ့ရဆိုရင်1969ခုနှစ်ငါးကြိမ်မြောက်ကျုံးဆက်ကနေစပြီးတော့1989ခုနှစ်ထိ9ကြိမ်မြောက်မလေးရှားမှာလွတ်တဲ့စီဂိမ်းတီပေါ့ဆယ်နှစ်ဇက်တိုက်လေးစဉ်ဖြင့်နိုင်ငံကူစားပြုခဲ့ပါတယ်ဟုတ်ကဲ့အဲ့တော့ဒီ1969ဒီမြန်မာပြည်ကျောဆွေနဲ့ပတ်သက်ပြီးတော့ဒီနေ့လောက်ပြောပြပေးပါအငယ်အမှတ်မိတဲ့လောက်ပေါ့လေအမှတ်မိတာလေးတွေအမှတ်တရရှိတာလေးတွေအမှတ်တရရှိတာကတော့ဒီမာမာလုတ်တဲ့ဇားပြန်ပွဲမှာတော်တော်ကြီးကိုပြင်ပန်းခံပြီးတော့အငယ်တို့ဒီကျင့်ခဲ့ရတယ်ဒီကျင့်တဲ့အတိုင်းဒါပြောရမယ်ဆိုရင်တော့ယခုခေတ်နဲ့တော့ဖိတ်ကွာတယ်ဒီကြရတဲ့အတိုင်းတာရတယ်ကွင်းရဲ့နေထားရဝတန်ကိုဟိုပူပွဲဖြစ်တယ်ပေါ့လေမကောင်းတဲ့ကွင်းမျိုးပေါ့ဝတန်စင်တာမရှိတဲ့ကွင်းမျိုးတွေကစပြီးစိတ်ဓာတ်ခွန်အားစီကန်းဆိုရဲအဲချက်တွေပေါ်မူတည်တော့ဆရာတို့နိုင်ငံကိုကုစားပြုနိုင်အောင်ကြိုးစားခဲ့တဲ့အပိုင်းဖြစ်ပါတယ်ဟုတ်ကဲ့အဲ1969တော့အငယ်တို့အောင်မြင်မှုရခဲ့တဲ့ဥစ္စာလေးကိုလည်းအငယ်အဲဒီတော့ကဘာမီမာလွတ်တဲ့ကျုံးဆက်လည်းဖြစ်တယ်နိုင်ငံကိုကစားပြုပြီးတော့ပါဝင်ရတဲ့အခါမှာစိတ်ဓာတ်အဖြစ်တော့မတန်ကိုထိတ်ထုံထိတ်ဆုံးရောက်နေတဲ့အချိန်ခါပေါ့နော်အဲဒီကမှကိုပြင်းပြအကွေမြန်မာနိုင်ငံအလံကနိုင်ငံရဲ့ခြားနိုင်ငံတွေရဲ့ထိတ်မှရောက်အောင်ဆိုရဲဇွဲစိတ်ဓာတ်ခွန်အားတွေနဲ့နော်ကျွန်တော်ကြိုးစားခဲ့ပါတယ်ပြင်ပြတဲ့ဆရာတွေရဲ့ဒီ news တွေပိုင်းတွင်တင်နှုတ်တွင်တင်ပြတာတဲ့ဒီအားသာကန္တာတွေမှာပေါင်းဆက်ပြီးတော့ဒေးကျင့်ခဲ့တဲ့အတွက်ဒီကျွန်းစည်အားကစားမှာပထမရတယ်လို့ယုံကြည်ခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်အခုမှသိရသလောက်ကဒီ1969ဒီကျွန်းစည်မြန်မာပြည်ကျွန်းစည်ဗောလီဘောပြိုင်ပွဲမှာဟိုရှာကနီးပြဆရာလာပြီးတော့မြန်မာပြည်ကိုနီးပြတာလည်းသိရပါတယ်သူ့ကိုအဲ့လိုမျိုးနီးပြဖြစ်ခေါ်လိုက်တဲ့အတွက်အတင်းအနေနဲ့အာဘယ်လောက်ထိတိုးတက်မှုတွေရှိခဲ့လဲဆိုတော့ကျွန်တော်လည်းရှင်းပြပါအဲ့ဒီကာလပိုင်းခြားမှာဆိုရင်တော့ဒီရုရှားနိုင်ငံကကမ္ဘာဗောလီဘောလောကမှာထိပ်ဆုံးမှရပ်တည်တဲ့နိုင်ငံဖြစ်တယ်။အဲ့ဒီနိုင်ငံကနေပြီးတော့ပြည်ပြဆရာဖြစ်တဲ့မစ္စတာဂိုလဲရက်ကလာပြီးတော့ကျွန်တော်တို့ကိုလာပြီးတော့ပြည်ပြတယ်။ပြည်ပြတဲ့နေရာမှာကျွန်တော်တို့ရဲ့ပြည်ပြဆရာကြီးဖြစ်တဲ့မြတ်ထွန်းနဲ့
ဒီကြောင့်ညှိနှိုင်းပြီးတော့ကျွန်တော်တို့ရဲ့လူအပ်ချက်အားနည်းချက်တွေကိုပြုပြင်ပြီးတော့ကျွန်တော်ဒီချင်းပြပါတယ်အတိုင်းတာရှိပါတယ်အဲ့ဒီမှာကျွန်တော်တို့ရဲ့စိတ်ဓာတ်ကိုကျွန်တော်တို့ရဲ့ခွန်အားကျွန်တော်တို့ရဲ့ကြိုးစားမှုတွေကဒီမှာပေါင်းစုပြီးတော့အောင်မြင်မှုရတယ်လို့ထင်ပါတယ်ပြည့်ရဲ့ဒီချင်းမှုလေးချင်းဒီစစ်တွေကရှင်းပြောရင်တော့တော်တော်လေးကိုခင့်မိရဲ့အနေထားမှာရှိပါတယ် အဲ့မှာကစားခဲ့အတွေ့အကြုံကြီးအောင်မြင်မှုတွေပါလေမဆုတွေရခဲ့တယ်ဆိုတော့ကစားခဲ့ကြတယ်အဲ့ဒီကျွန်းဆက်မြန်မာပြည်ကျွန်းဆက်ပြီးတော့ကျွန်တော်6ချိန်မြောက်မလေးရှားမှာကျင်းပတဲ့ပြိုင်ပွဲကြတော့ကျွန်တော်တို့ကနောက်ဆုံးဖိုင်နယ်မှာခမာနဲ့သွားပြီးတော့ဖိုင်နယ်တွေ့ပါတယ်ခမာမှာတွေ့တဲ့အခါမှာကျွန်တော်တို့ဒုတိယအနေနဲ့ဂျင်းနဲ့ခဲရတယ်နော်1960 1961နှစ်ပေါ့1960ပြီးတော့1963ခု
ไอ้เสียงเปลี่ยนไปมาတော့အသင်းကိုခေါင်းဆောင်အနေနဲ့ဆရာယူခံပြီးတော့အသင်းဥဆောင်ကစားနိုင်ခဲ့ပါတယ်အဲ့တော့ကလည်းအသင်းအနေနဲ့အတွက်ကောင်းတဲ့အခြေအနေမှာရှိပါတယ်အဲ့တော့ယူရီယာလို့အသင်းမျိုးကိုလည်းကျွန်တော်ရေးစီးပြီးအနိုင်ယူပြီးတော့ဒီမှာနိုင်ငံကိုဆောင်နိုင်ခဲ့ပါတယ်နောက်1998ခုနှစ်ကိုကိုကျင်ရအိမ်မှာလည်းဒီမှာအသင်းနေနဲ့ရှေ့စိတ်ထပ်ရပါတယ်အဲ့တော့ ဒီလိုဇက်တက်ရတဲ့အနေထားရယ်ကျွန်တော်တို့ရဲ့ဒီသင်ပြရတဲ့ဆရာတွေနဲ့ကစားသမားတွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာပေါင်းဆက်ပြီးတော့ဒါရခဲ့တယ်လို့ပဲထင်ပါတယ်ဟုတ်ကဲ့အဲ့တော့အငယ်အားလုံးပေါင်းဒီလေရွေးဆင်ဘော်လီဘောကစားသမားတယောက်အနေနဲ့စူးစူးပေါင်းစုပင်စူးရတယ်စူးစူးပေါင်းရွှေ၃ခုလို့ပြောပါမယ်နော်ရွှေ၃ခုငွေတစ်ခုပါအဲ့တော့မာမီမာလုတ်တဲ့1998ခုနှစ်မှာရှိတကာ
ဒီမှာကျွန်တော်တို့ဘီမှာပိုင်းကိုအခုလိုတွေးဆောင်နေမြန်မာပြည်ရဲ့အတွက်အထူးပြုနေနေပါ အခုချိန်မှာဒီအငယ်ဒီအောင်မြင်မှုတွေကိုပြန်ပြီးတော့ဒီရခဲ့ဆုတစိတ်တွေအောင်မြင်မှုတွေပြန်စဉ်းစားလိုက်တဲ့အခါအငယ်စိတ်ထဲမှာဖြစ်တဲ့ခံစားမှုတွေကိုလည်းပြောပြပေးပါဦး။ကစားသမားတယောက်အနေနဲ့ကတော့ကိုယ့်ရဲ့စွမ်းဆောင်မှုပေါ့နိတာဝန်ကျေတယ်လို့ကိုယ့်ကိုယ်ကိုကျေနပ်မိတယ်။အဲ့တော့နောက်ကိုယ့်ရဲ့နောက်မှာကစားမြေကစားသမားတွေလည်းဒီလိုနိုင်ငံရဲ့ဂုဏ်ကိုဆက်တိုက် ဆောင်းဆောင်နိုင်ပါစေလို့လည်းဆန္ဒပြုပါတယ်။ဟုတ်ကဲ့။အခုဒီမကြာခင်ကျင်းပမယ်ဒီမြန်မာနိုင်ငံမှာပြန်ပြီးကျင်းပမယ်ဒီရှိတော့အစားအသောက်ပြန်မှာဒီဝေယောရှင်တန်ကြမယ်လူငယ်မျိုးဆက်တဲ့ကစားသမားတွေအတွက်ကိုရောအငယ်အနေနဲ့မှာကြားခြင်းနဲ့အမှားစကားလေးကိုလည်းပြောပြပေးပါ။အဲအတိအမှားကျင်တာကတော့နိုင်ငံဂုဏ်ကိုဆောင်နိုင်မှုအတွက်ရေကိုရေကန်ကြကုတ်ကြခဲကြိုးစားပြီးတော့ဆွမ်းဆောင
Jangan dia bayar lo, bayar dia bela, nengah nengah ni asing bayar dia kama. Asal ni semua bayar, kena bayar lo, cukup je ke, jual bayar, semua bu, jeji bayar, tahu macam mana? Okay, bayar macam mana? VOA TV 3လောက်အစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်နေ့မနေ့အစီအစဉ်အသစ်မပြောင်းခင်ထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ရှင်လန်းချမ်းမြေကြပါစေရှင်။ရှင်လန်းချမ်းမြေကြပါစေခင်ဗျာ။